ဒီတော့ကကျွန်တော်အကိုကြီးရဲ့ခိုင်းစေခြင်းနဲ့မတရားမှုတွေပပျောက်စေဖို့အတွက်နေမျိုးလေးတစ်မျိုးကိုခရီးထွက်ခဲ့တယ်ကျွန်တော်အလုပ်ကတိုင်းပြည်ထဲမှာဘယ်လိုမတရားမှုတွေဖြစ်နေတယ်ဆိုတာကိုတိတ်တဆိတ်စုံစမ်းစစ်ဆေးရတဲ့တာဝန်ပေါ့ဗျာမိန်းကလေးရေငါ့ကိုစောင့်မအောင်သူနဲ့ကျွန်တော်စတွေ့တော့အချိန်ကိုဘယ်အချိန်ပဲပြန်တွေ့ကြည့်တတိယနေမိပါတယ်သူကအရန်ကိုဖြူစင်တန်ရှင်းပြီးတော့ကျွန်တော်ကိုအရန်ကိုကြောက်နေခဲ့တာလေမင်းကလေးရေကိုမင်းကိုရန်ပြုတ်ဖို့မဟုတ်ပါဘူးကွာထွက်လာပါသူကတို့ကိုတကယ်ကိုကြောက်သွားပြီနဲ့တူတယ်မင်းတကယ်မထွက်လာတော့ဘူးဆိုရင်ပြန်တော့မယ်ကွာကိုကဒီနေကိုတာဝန်တစ်ခုအတွက်နဲ့ရောက်လာတာပါမြို့ရဲကိုကိုနဲ့အတူပြန်ကြမယ်လေမိန်းကလေးကဒီမြို့ကလို့ထင်လို့လေဟုတ်ပါတယ်ကျမကဒီမြို့ကပါပဲရှင်နဲ့အတူတူသွားရရပေါ့ကျွန်တော်ရဲ့နှလုံးသားတွေကအခုချိန်ထိလက်ခုံနေတော့မှာပဲဒီလက်ဖက်ရည်လေးအကောင့်နဲ့တုံးဆောင်ပါကျေးဇူးတင်ပါတယ်ဗျာဘလို့လဲလက်ဖက်ရည်အကောင့်မြဲလားကောင်းလုံးကျွန်တော်အများကြီးတောက်လိုက်ပြီးကြည့်ပါဦးအဲ့ဒီမျိုးမှာအနေချလာတာနဲ့အများသူနဲ့ကျွန်တော်ဟာလေတန်ရောစင်ကြိုတွေခိုင်မြဲခဲ့ကြတယ်ကျမရှင်ကိုအရင်ကိုချစ်တယ်ကိုကမင်းကိုပို့ပြီးတော့တောင်ချစ်တာပေါ့တည်းရဲ့
ကိုမင်းကိုသိချစ်တယ်တိလား ကျမလည်းရှင်ကိုချစ်တာပဲလေလို့ မတရားကျူးကျော်လာတဲ့ရန်သူတွေကိုအပြည့်ချီမွန်တိချာ ဒီလိုနဲ့အကိုတော်ရဲ့အမိန့်ကြောင့်ကျွန်တော်စစ်ပွဲတွေကိုပါခဲ့တယ်တကယ်တော့ကျွန်တော်စစ်ပွဲကိုမကြိုက်ဘူးကျွန်တော်လည်းမသိချင်ဘူးသူများကိုလည်းမတတ်ချင်ဘူး မင်းရဲ့စွမ်းဆောင်ရည်အတော့ကောင်းနိုင်ကြီးတော့ငါတို့ရန်သူတွေကိုချီမွန်လိုက်နိုင်ပြီငါတို့ပြည်သူတွေကိုဘသူကမှအစော်ကားမခံနိုင်ဘူးငါတို့ကလည်းသူများကိုမစော်ကားဘူးတို့နိုင်ငံသားရဝါပြောဖို့တွေငါတို့မတောင်းလို့ရှိတယ်ငါတို့ပြည်သူတွေကိုဖေးရန်သူကမှမဲရပေါဆောင်အောင်ချူတော်လို့မရစေရဘူး ကောင်းလာပါတယ်အကိုတော်ဒီလိုနဲ့ကျွန်တော်ဟာအကိုတော်ရဲ့ကျေးဇူးကြောင့်ကြီးကျယ်မြင့်မာတဲ့ရာထူးကိုရရှိခဲ့ပြီးကျွန်တော်သိချင်ရတဲ့မိန်းကလေးနဲ့တသက်တာလုံးချင်းချင်းနာနာပျော်ပျော်ရွှင်ရွှင်ပေါင်းဖက်နေထိုင်ခဲ့ရပါတယ်အခုရေးနေတဲ့အဖြစ်အပျက်တွေအားလုံးဟာကျွန်တော်တဘဝလုံးမှတ်လာခဲ့တဲ့အိမ်မက်ပါဒီဘဝမှာလည်းသူနဲ့ပဲကျွန်တော်ပြန်ဆောင်ခြင်းတယ်ဒါကြောင့်မို့ကျွန်တော်ရဲ့အိမ်မက်တွေကိုစောင်းမအဖြစ်ရေးပြီးထုတ်ဝေခဲ့တယ်ဟာဟုတ်လားဟာငါတို့အချင်းတွေထိုးပြီးပေါ်လာဆိုရင်အေးပါငါရောက်အောင်လာခဲ့မယ်ဟုတ်ပြီဒါဆိုရင်ငါအကုန်လုံးပြင်လိုက်တော့မယ်လာမယ်တာကြီးအားလုံးပဲဝမ်းသာစရာပါဗျကျွန်တော်ကိုဆက်သွယ်လာတဲ့ကောင်မလေးရှိတယ်တဲ့ကျွန်တော်သူနဲ့သွားတွေ့ရမယ်တရုတ်ပြည်မှာရှိတဲ့ကျွန်တော်ရဲ့တငယ်ချင်းကိုသတင်းတွေထဲမှာထည့်ပြီးတော့လဲကြော်ညာခိုင်းခဲ့တာပါအခုကျွန်တော်လေရင်ဝဲကိုမောင်းနေပါပြီဗျာကျွန်တော်လေရင်စီးရတော့မယ်စိတ်လှုပ်ရှားလိုက်တာဗျာကျွန်တော်ကတော့တော်တော်လေးကိုစိတ်လှုပ်ရှားပြီးပျော်ရွှင်နေပါတယ်လေရင်စီးရလို့မဟုတ်ဘူးနော်ကျွန်တော်ရင်ထဲမှာအဲ့လိုဖြစ်နေတယ်ဗျလေရင်ပေါ်က view လေးကိုလည်းတစ်ချက်လောက်ကြည့်လိုက်ပါဦးတော်တော်လေးကိုလာတယ်နော်ဝိုးကြည့်ပါအောင်ကွာအိမ်မထဲကနေတခြားစီပဲတော်တော်ကြီးကိုတိုးတက်နေတာပဲကွာမင်းတို့နိုင်ငံကလမ်းကြီးတွေကလည်းရှေ့ကြီးပါလားကွာတော်တော်လေးကိုတာရတယ်နော်မကြခင်မှာကျွန်တော်တငယ်ချင်းရဲ့အိမ်ကိုရောက်ပါတော့မယ်ဗျာတော်တော်ကြီးပျော်နေပါပြီဟာတော်တော်လေးကိုစားကောင်းတယ်နော်ခောက်ဆွဲသားကလည်းအိတ်နေတာပဲ 要都要开好，我话大啥么？我话大啥？ ကျွန်တော်တို့စားတော့ဆိုင်မှာစောင့်နေပါပြီကျွန်တော်ရင်နေခုန်နေတယ်ဗျကျွန်တော်တို့မုံလေးတွေစားရင်းနဲ့စောင့်နေပါတယ်မကြည့်လိုက်ပါအောင်စပွဲဝိုင်းလေးကိုလည်းအလန်းစားလေး တွေ့ရတာဝမ်းသာပါတယ်ရှင် မင်းတို့တိချာတိရအောင်အထက်ထဲမှာတော့ထိုင်ကြပါ ကျေးဇူးပါကွာ ကျမလည်းရှင်ကိုရှာနေခဲ့တာ ကိုလည်းရှာနေခဲ့တာပေါ့ ရှစ်တဲ့နေချင်းရဲ့ဘလို့တွေကိုကျမကြည့်ရရလေ ကိုတော့မဆုံးတော့ဘူးထင်တာ ရှင်ရဲ့ဇနီးဖြစ်ခွင့်ရလို့အရမ်းဝမ်းသာပါတယ် မင်းရဲ့အမျိုးသားဖြစ်ခွင့်ရလို့ဂုဏ်ယူပါတယ်ကိုတို့တစ်သက်လုံးတူတူချစ်သွားကြမယ်နော် ကျမတို့အတူတူချစ်သွားကြမယ်
ဒီဘောမှာရှင်နဲ့ပြန်ဆုံဝေရလို့ကျမအရာဝသွားတယ်